စစ်ကောင်စီတပ်ကကင်းနီပြည်နယ်ကိုအင်အားအလုံးရင်းနဲ့ပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။ဒီလိုတိုက်ခိုက်တာဟာဘလို့ရည်ရွယ်ချက်ရှိပါသလဲ။ကင်းနီအမျိုးသားများကာကွယ်ရေးတပ် KNDF ကဘလို့တုံ့တက်ထားတယ်လဲဆိုတာကိုဇိုဝေကတင်ဆက်ပေးထားပါတယ်။ကရနီပြည်နယ်ကိုစစ်ရေးအရအောင်နိုင်ခဲ့ရင်တခြားပြည်နယ်တွေရဲ့တိုက်ခိုက်မှုတွေဟာရက်တက်သွားနိုင်တယ်ဆိုတော့စစ်ရေးဗျူဟာအရချင်းချောက်တဲ့သဘောနဲ့စစ်ကောင်စီတပ်ကကရနီပြည်နယ်ကိုပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ KNDF ဒုစစ်ဦးစီးချုပ်မာဝီကပြောပါတယ်။ကရနီလိုမျိုးကိုပြည်နိုင်လိုက်လို့ရှိရင်ခြားနေရာတွေမှာတန့်သွားနိုင်တယ်ငြိမ်သွားနိုင်တယ်ဆိုရဲဟာလည်းရှိကောင်းရှိနိုင်တော့ပေါ့လေနော်။ဆိုတော့တတီလေးပဲပြည်နယ်တတီလေးလူကြီးတွေနည်းနည်းလေးရတော့မှဒါသူတို့အများကြီးခုခံကာကွယ်နိုင်တယ်ဆိုရင်ခြားနေရာတွေကဘလောက်ဆိုရဲဟာမျိုးဒါသူတို့ဟိုရိတ်စားမိတဲ့အတွက်ကြောင့်မလို့လေဒါစံပြအနေနဲ့ဖိပြမယ်ဖျက်ပြမယ်တက်ပြမယ်ဆိုရဲဟာမျိုးလုပ်နေတဲ့ပုံမျိုးရှိတယ်လို့တော့ကျွန်တော်တို့သုံးသပ်ပါတယ်။လက်ရှိကရနီပြည်နယ်ထဲမှာစစ်ကောင်စီတပ်နဲ့ကရနီတော်လှန်ရေးပူးပေါင်းတပ်တို့ကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားနေပြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်ကမြေပြင်ထိုးစစ်ဆင်တိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေကိုပြင်းပြင်းထန်ထန်လုပ်ဆောင်နေတယ်လို့ဆိုပါတယ်။မြေပြင်ထိုးစစ်ဆင်တိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေအပြင်လေကြောင်းပစ်ခတ်မှုတွေကိုလည်းအရက်သားပြင်းမဲ့စစ်ရေးပြင်းမဲ့မခွဲခြားဘဲလုပ်ဆောင်နေတယ်လို့ KNDF ဒုစစ်ဦးစီးချုပ်ကဆက်ပြောပါတယ်။ဒီလိုထင်ကျင်းတဲ့အခြေအနေနေရာမျိုးတွေဒီဒါရတပြည်သူလူထုတွေနေတဲ့နေရာတွေဆစ်ဆောင်နေတဲ့နေရာတွေပဲဖြစ်ခဲ့ပါလေနော်ဟိုတနေ့အောင်ဆိုလဲဒါရွာရဲ့ဘောလုံးကွင်းထဲကိုခြေချတဲ့ဟာမျိုးပါလေနော်ဆိုရဲအခြေအနေတွေရှိတယ်ခြေရွာမှာရှိတဲ့စောက်အုံတွေချောင်းတွေပြတ်သွားတာမျိုးတွေရှိတယ်ပါလေနော်ဆိုတော့အဲ့လိုမျိုးတွေတော့ကျွန်တော်တို့လက်ရှိမှာရှိနေပါတယ်လက်ရှိစစ်ကောင်စီတပ်ကကရနီပြည်နယ်ကိုအင်အားအလုံးကြီးနဲ့ထိုးစစ်ဆင်တိုက်ခိုက်တဲ့အတွက်ကရနီပြည်နယ်တစ်ခုလုံးမှာတိုက်ပွဲပြင်းထန်နေတယ်လို့ KNDF ကဆိုပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ကရနီပြည်နယ်ထဲမှာစစ်တပ်နဲ့ကရနီလက်နက်ကိုင်တော်လှန်ရေးအင်အားစုတွေကြားတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားလာခဲ့ပြီးတော်လှန်ရေးအင်အားစုတွေကစစ်ကောင်စီရဲ့တက်စကန်ကိုတိုက်ခိုက်သိမ်းပိုက်လာနိုင်ခဲ့ပါတယ်တော်လှန်ရေးအင်အားစုတွေကသိမ်းပိုက်ထားတဲ့တက်စကန်တွေကိုပြန်လည်ရယူနိုင်ဖို့အတွက်စစ်ကောင်စီတပ်ကကရနီပြည်နယ်ကိုအင်အားအလုံးကြီးသုံးပြီးထိုးစစ်ဆင်တိုက်ခိုက်နေတယ်လို့လေကြောင်းတိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေကိုလည်းအရင်နှစ်တွေထက်2023ခုနှစ်မှာပိုပြီးလှုပ်ဆောင်လာတယ်လို့ KNDF ကပြောပါတယ်